အားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Big Boss Reaction Channel နဲ့ជួសလိုက်ပါတယ်ကျွန်တော်အခုဒီ73ရက်9လ2024ဒုတိယသတင်းပုတ်အနေနဲ့เนาะကျွန်တော်တင်ဆက်ပေးချင်တာကတော့ကိုစီရဲ့သတင်းလေးရေပေါ့เนาะဒါနောက်ဆုံးမှာဆရာလူမျိုးကျော်ပြောထားတဲ့တုံးတက်ထားတဲ့ဒီဝါနဲ့ပတ်သက်တဲ့အကြောင်းအရာတွေရဲ့သတင်းအများကြီးကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะ Okay သူရဲ့ပြီတော့မကြည့်ခင်မှာကျွန်တော်တို့ခုမှတက်လာတဲ့ဒီခေတ်တက်ကသတင်းနှစ်ပုတ်ကိုတွားမှာ reaction လုပ်ကြည့်လိုက်အောင်เนาะကောင်စီလက်အောက်ခံဘိုးဘန်ကိုနိုင်ငံတော်ကတက်ခတ်ပိတ်ဆို့အရေးဘိုးအတွက်နိုင်ငံတော်ဤတိုင်ပြန်ပုတ်ကိုဒေါံဆန်းစုကြည်ရဲ့စီဝါရဲ့အကြံပေးပေါမုခရှောင်းတာနယ်ကတောင်းဆိုလိုက်ပါတယ်ဇွန်လ17ရက်နေ့က USIP မှာပေါမုခရှောင်းတာနယ်ကဆောင်းပါးရေးသားပြီးမြန်မာစစ်ကောင်စီရဲ့ဘိုးဘန်ကိုနိုင်ငံတော်ကပိတ်ဆို့ဖို့တောင်းဆိုလိုက်တာလည်းဖြစ်ပါတယ်မြန်မာနိုင်ငံမှာရွေးကောက်ခံအစိုးရကိုဖျောက်ချပြီး3နှစ်တာကာလအတွင်းမှာမြန်မာနိုင်ငံတော်ဘိုဘန်ကစစ်ကောင်စီရဲ့လူထုဖိနှိပ်ရန်နေရာအတွက်အဓိကကျတဲ့အစိတ်ပိုင်းတစ်ခုဖြစ်ပေါ်ထွက်လာခဲ့လို့လဲဆိုပါရယ်စစ်ကောင်စီအတွက်စစ်လက်နက်တွေဝယ်ယူဖို့အတွက်အဓိကပံ့ပိုးနေတဲ့ငွေကြေးရန်နေရာဖြစ်ဘိုဘန်ကစွန့်အပ်ခဲ့တာဖြစ်တယ်လို့လဲရှောင်းတာနယ်ကထောက်ပြပါရယ်ဒါအပြင်နိုင်ငံကစီးပွားရေးပိတ်ဆို့မှုတွေကိုရှောင်ရှားတယ်စစ်ကောင်စီရဲ့ငွေရေးကြေးလက်နက်တစ်ခုဖြစ်တယ်လို့လဲဆိုထားပါရယ်စစ်ကောင်စီကိုငွေကြေးထောက်ပံ့ပြီးနိုင်ငံကပိတ်ဆို့မှုတွေကိုရှောင်ရှားဖို့အဓိကကူညီနေတဲ့ဘိုဘန်ကိုပိတ်ဆို့ရေယူရာနဲ့ကတ်တက်တာကိုနိုင်ငံကအရေးကြီးဦးစားပေးဆောင်ရွက်တယ်လို့လည်းဆိုထားပါဗျ။မြန်မာနိုင်ငံတော်ဘိုဘန်ဟာဆက်အနာရှင်အတွက်ဘာနာရေးမှုဖြစ်ရှိနေပြီးစစ်ကောင်စီဆင်နွှဲနေတဲ့စစ်ပွဲတွေအတွက်ငွေကြေးထောက်ပံ့ဖို့ဘိုဘန်ကိုအဓိကမှီခိုအသုံးပြုနေရတယ်လို့လည်းဆိုထားပါဗျ။စစ်ကောင်စီကမြန်မာပြည်သူတွေကိုအနေရပြုဖို့အတွက်ဘိုဘန်ကိုကင်ဆယ်ထားပြီးစီဝါရဲ့တည်ငြိမ်အောင်လုပ်နေရလို့လဲရှောင်းတာနယ်ကပြောပါတယ်မြန်မာနိုင်ငံဟာဒီမိုကရေစီလမ်းကြောင်းပုံကိုပြန်လဲရောက်ရှိရေးမှာရည်ချင်းမရှိရက်ဆက်ကြောက်တဲ့မြန်မာစစ်တပ်ကိုဖယ်ရှားဖို့ဖြစ်တယ်လို့လည်းရေးသားထားပါတယ်တန်ခတ်ပိတ်ဆို့မှုတွေဟာမြန်မာနိုင်ငံမှာအပြောင်းလဲတွေကိုစောင့်ကြည့်ပေးနိုင်မှာမဟုတ်ပေမဲ့လည်းမြန်မာနိုင်ငံရဲ့လွတ်လပ်မှုနဲ့ဒီမိုကရေစီပြန်လဲရရှိရေးပုံမနိကတ်လာစေဖို့အတွက်လှုပ်ဆောင်ပေးနိုင်ကြောင်းလဲပမုခရှောင်းတာနယ်ကပြောထားပါတယ်ရှင်ကဲနောက်တစ်ခုဒီကမှာတော့ပြည်ရင်းစီးပွားရေးဈေးကဘာလို့ဒေါ်လာကိုငွေကျပ်9000ကိုကဲ9000ဖြစ်သွားပြီနော်အခောက်ရွှေစင်းတော့မှာငွေကျပ်360ကျပ်မှာရှိနေရလို့ဈေးကွက်တွင်းကနေစုံစမ်းသိရှိရပါတယ်ကမ္ဘာရွှေစင်းမှာတောင်းဆာကိုအမေရိကန်ဒေါ်လာ2408ရှိနေပြီးမြန်မာရွှေစင်းတော့မှာတော့96,300နဲ့360ကျားမှာညှိနှိုင်းရောင်းချနေကြတဲ့အတွက်ရွှေစင်းတော့ကစံချိန်တွေ360ကိုရောက်ရှိနေရလို့လဲရွှေကုန်တွေကပြောပါတယ်ဒါပေမဲ့စစ်ကောင်စီရဲ့အဖမ်းဆီးတွေကိုကြောက်ပြီးဈေးကွက်မှာပုံရှိုးကွယ်ရှိုးချိတ်ဆက်ရောင်းဝယ်နေရတာဖြစ်ပြီးအဝယ်အတိအကများပြရလို့လည်းရန်ကုန်ရွှေကုန်တဲ့ချို့ကပြောပါတယ်ရှင်။ကဲဒါတော့ခစ်တက်ကကုလိန်တက်လာတဲ့သတင်းတွေဖြစ်ပါရဲ့နော်။အဲ့တော့အားလုံးကြားတဲ့အချိန်မှာအမေရိကန်ဒေါ်လာကိုမြန်မာငွေ9000ကျော်ရောက်သွားပြီပေါ့နော်။အခောက်ရွှေစင်းက360ဆိုတာမနှဲတော့ဘူးနော်။ Okay အဲ့တော့ဒီရွှေဆိုင်တွေကိုဘယ်လိုပဲဖမ်းဖမ်းပါနော်။ဒီဥစ္စာသူတို့မထိနိုင်ဘူးဆိုတာကသူတို့ညံ့ဖျင်းလို့ဆိုတာအားလုံးပေါ်လင်းနေပါပြီနော်။ဟုတ်ပြီကျွန်တော်တို့ဒီကိုစီပြောထားတဲ့သတင်းရယ်ဆရာလေးမျိုးကျော်ပြောထားတဲ့သတင်းကိုတွားပြီးမှနားထောင်ကြည့်လာအောင်နော်။ကဲရာဒီဥဒုကတာရတယ်ဗျာတတော်တာရတယ်เนาะဒီလိုတာရတဲ့နေ့လေးမျိုးမှာเนาะအားရဆရာတင်းလေးလေးတွေကြောပြအောင်เนาะအလုံးနဲ့တိပီးပြီးဖြစ်မှာပါဒါမတိရသေးတဲ့လူတွေအတွက်လဲထတ်တိအောင်လို့တိပီးသားလူတွေအတွက်လဲအထက်ထက်အခါခါကြည်လေအရတာရှိလေလို့ထင်လို့ကျွန်တော်ထတ်တင်ပေးတာเนาะဘာလို့ဆိုတော့ကျွန်တော်ကတော့တိပီးတဲ့ထတ်ကြည့်ရင်ဒီပုံလေးကိုကြည့်ရတာအရန်အရတာရှိတာပဲเนาะဒါရက်ခိုင်ပြီးနဲ့တန်တွဲမှာခတ်လိုက်ရငါငါတက်ရင်ကိုအပြီးသက်တိုက်ခိုက်တိမ့်ပိုက်ပြီးတဲ့နောက်တွေ့ရတဲ့ပုံတွေပဲเนาะဒါကတော့ဘပ္ပကြီးမင်းအောင်လှိုင်ရဲ့တားတွေအလှူပေါ့เนาะလက်နက်ကတော့တောင်လုံးပုံနေတယ်အလုံးမြင်တဲ့အတိုင်းပဲเนาะပြီးလို့ရှိရင်ရှင်တော်ထဲမှာဒူးလေးထောင်နေတဲ့ဟမ်ခိုင်းတိုင်းလှုပ်တဲ့စစ်ခွေးတွေမတနာဘူးသိလားเนาะအဲ့တော့အခုလက်ရှိရခိုင်တပ်တော် AA ကလည်းတင်ညာထားတယ်မြို့မှာဆက်လက်ခုခံနေတဲ့ဒီစစ်အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုအပြတ်ဆက်တိုက်ခိုက်သွားမယ်လို့ဆက်ပြောထားတယ်အဲ့တော့ကျွန်တော်တို့တွေကလက်ရှိအချိန်မှာဖြစ်နေတဲ့တိုင်းပြည်အနေအထားကိုကြည့်လိုက်မယ်ဆိုတော့အခုစစ်တပ်စခန်းတစ်ခုကိုတိမ့်ပိုက်တာနဲ့ဘယ်အဖွဲ့ကပဲတိမ့်ပိုက်ကြည်သူကအသေးလေးပြောချင်တယ်ကျွန်တော်ပြောတဲ့စကားဟုတ်လားမဟုတ်ဘူးလားကျွန်တော်တို့ပြောလို့မပြောနဲ့ဟုတ်တယ်မလားမယုံလို့ရှိရင်ခင်ဗျားတို့စစ်တပ်ထောက်ခံတဲ့လူတွေအနေနဲ့ဒီအခုကျွန်တော်ပြောတဲ့စကားမဟုတ်ဘူးဆိုရင်ပို့တစ်ခုတင်ပြီးတော့စစ်တမ်းကောက်ယူကြည့်လိုက်ဆိုရှယ်မီဒီယာတုံးနေတဲ့ပြည်သူတွေထဲမှာတော့မှဘလောက်ယာကိုင်တော့ပျော်လဲမပျော်လဲအဲ့ဒါပါလေရှင်းနေတယ်အဖေကခင်ဗျားတို့ဒီစစ်တပ်ကိုမင်းအောင်လဲဥဆောင်တဲ့စစ်တပ်ကိုပြည်သူမထောက်ခံတော့တာလက်မခံတော့တာအဲ့တော့စစ်တပ်တစ်ခုတိန်းငံထိတယ်တပ်စခန်းတစ်ခုတိန်းငံထိပြီဟဲ့ဆိုရင်ပြည်သူကပြောနေပြီဆိုရင်မင်းတို့တွေရှက်ဆက်ပြီးတော့ဘယ်လိုမှနိုင်လို့မရတော့ဘူး။ဘာဖြစ်လို့လဲဒီနေ့ဖြစ်နေတဲ့ပွဲကအဲရုရှားနဲ့ယူကရိန်းလိုမျိုးသူများ
နိုင်ငံကျူးကျော်လို့ပြင့်နေရတဲ့စစ်ပွဲလည်းမဟုတ်ဘူးဟုတ်တယ်မလားကိုတီသူကိုပြန်ပြင့်နေတဲ့ပွဲအဲ့တော့တီသူကလည်းအရင်ခစ်လို့မျိုးငြိမ်မခံတော့ဘူးဟုတ်တယ်မလားတိုင်းနဲ့နဲ့ကိုင်းနေတဲ့အတူနော်လက်ရှိပြည်ရဲ့တွေကပူပေါင်းပြီးတော့ပြင်းပြင်းထန်ထန်ကိုပြန်တိုက်နေတယ်အဲ့တော့လက်တုံးချောင်းနဲ့စခဲ့တဲ့တော်နိုင်အခုဆိုရင်ကြီးလိုက်ပြီနော်အဲ့တော့ကျေးဇူးတင်ပါတယ်အခုလိုမျိုးရခိုင်တပ်တော် AA လိုမျိုးဟုတ်တယ်မလား TNNA လိုမျိုးဟုတ်ကဲ့ KIA လိုမျိုးဥဆောင်ပြီးတော့နော်တိုင်းနဲ့လက်နဲ့ကိုင်းနေတဲ့မှာလည်းပြရှင်းရှင်းပြောရလို့ရှိရင်တော့အယိုးကိုက်ပြီးတော့မိန်နေတဲ့အောက်တန်းစားလက်နဲ့ကိုင်းလေးရှိသူအခုလိုမျိုးပြည်သူနဲ့တရားတဲ့ရက်တည်ပြီးတော့တော်လန်ရေးကိုတော်လန်ရေးလို့ပြက်ပြက်သားသားလုပ်နေတဲ့အဖွဲ့တွေကများစွာရှိတယ်အဲ့တော့ဒီအချိန်ကငားနဲ့ဖာကွဲတဲ့အချိန်ပေါ့နော်ပြည်သူဘက်ကအခုလိုမျိုးပြက်ပြက်သားသားရက်တည်တဲ့တော်လန်ရေးဘတ်တော်ထားလက်နဲ့ကိုင်းနေအားလုံးကိုလည်းဥညွတ်ပါတယ်ပြည်သူတည်းအလုံးကိုစားနော်ဒီဆက်လက်ပြီးတော့ဒီတော်လန်ရေးကကျွန်တော်မနိုင်စရာအကြောင်းမရှိပါဘူးဟုတ်တယ်မလားဒီလိုမျိုးပုံရိပ်မျိုးတွေတနိုင်ကန်လုံးဆက်ဖြစ်လာရပါမယ်ဟုတ်တယ်မလားအာနာစတိန်ကစားလုံးကဒီလိုပုံရိပ်ဆိုတာအိမ်မက်တော်မှမက်ခဲ့ရဘူးကျွန်တော်တို့ဒါပေမဲ့အခုကြည့်လိုက်ပါဒီလိုမျိုးစကမ်းပြတ်သိမ်းတာတွေနိုင်ငံအနှံ့အခုဆိုမန္တလေးကြီးပြိုဆင်းလာပြီเนาะတိမ်ပိုက်နေမြေကြီးကအဲ့တော့ငါတို့ဘဘကြီးနိုင်မလားလို့ဆိုပြီးတော့ဆက်မိုက်မယ်ဆိုရင်တော့ဒါကိုယ့်ရဲ့ရွေးချယ်မှုပဲပေါ့ဟုတ်တယ်မလားပြည်သူကတော့အဆုံးစွန်ပြောမှာပဲเนาะဒီလိုပုံလေးမျိုးတွေကြည့်ရတာအရန်အားရှိသေးတဲ့ကောင်တွေထွက်ခဲ့လို့ကျင်းဝါခဲ့တဲ့ကောင်တွေရဲ့လက်ရှိဖြစ်နေတဲ့ဘဝเนาะဒီလိုသတင်းမျိုးอ่ะကြည်ပြီးတဲ့နောက်တစ်ခေါက်ပြန်ကြည့်တယ်ကျွန်တော်ကတော့အရသာရှိလို့မင်းတို့တွေလူပေါင်းဝခဲ့တဲ့အချိန်တုန်းကငါတို့တွေတက်ခေါက်ပြီးတော့ပဲနေခဲ့ရတာအခုငါတို့အလှဲ့ရောက်ပြီမင်းတို့တွေခံနိုင်ရရှိအောင်ခံထားပါကွာဟုတ်တယ်မလားမိုးကောင်းတောင်းရွာထားငါတို့အလှဲ့မိုးကြိုးပါပြန်ပြစ်မယ်ဆိုတာအခုငါတို့အလှဲ့ရောက်ပြီမန္တလေးတောင်ဝင်ထွက်ပြီးပြေးလိုက်ပါပြီမန္တလေးမြို့ပတ်လယ်မှာခံစစ်တွေပြင်ပြီးတော့မန္တလေးမြို့ကိုမကြခင်ပိတ်ချတော့မယ်ဆိုတဲ့သတင်းนี่ရှိပါတယ်နော်ကျွန်တော်၃ရက်ရှိပြီဒီကိစ္စကိုထည့်ပြောတာအကြောင်းမဲ့ပြောနေတာမဟုတ်ဘူးအရေးကြီးလို့ပြောနေဖြစ်ပါတယ်အဲ့တော့မရီယာရှင်ဘူးကလူစစ်လာတဲ့ MBPDN နဲ့ပူးပေါင်းတက်တွေ TNL ရဲ့ပါဝင်တိုင်းသား ERO တွေရဲ့ပိုးစစ်တောက်ခံနိုင်မှုမန္တလေးကိုခံစစ်ပြင်ပြီးမန္တလေးသာထိသွားရင်မိထီလာမိထီလာကြိုက်ဗမာပြည်ရဲ့မိထီလာလူမြေဗမာပြည်မြေပြတ်ဒေသရဲ့ခံစစ်ငြင်းကြီးဖြစ်တဲ့အတွက်မိတိလာနဲ့မိတိမန္တလေးကိုမိပြီးမိတိတာလာကြိုက်ပါစစ်တယ်ကိုဘွားကိုတွေးရမယ်အချင်းဖြစ်သွားဒီနေ့ဆိုရင်လောက်ပေါက်ပါဆိုရင်အလေးပိုင်းတိုင်းတကြောအလေးပိုင်းတိုင်းပါကျောင်းပြန်ခတ်တွေးရပါစစ်တာဟာဒီအချိန်မှာအစင်ချင်းမဲ့တယ်အတကြီးပြီးအစင်ချင်းမဲ့တယ်စစ်ကောင်းဆောင်မရောက်နိုင်ရဲ့တရားမဲ့လက်လို့စပိဆောင်ရွက်လိုက်မှုကြောင့်ဒီနေ့ဆိုတိုင်းဒီအခြေအနေဟာဆိုရင်ရေပတ်ကိုကြောက်မြောက်ရဲ့အာနာသိဤ၃နှစ်ကျော်၄နှစ်ဒီပါဝင်ရောက်လာတဲ့ကာလအတွင်းမှာစီးပွားရေးမတည်နေပါဘူးနိုင်ငံရေးမတည်နေပါဘူးလူမှုရေးတရားမျှတမှုလုံးဝမရှိဘူးကျန်းမာရေးပလာနတ်တီပညာရေးကမောက်ကမောက်ဒီတိုင်းဒီကိုအုတ်ချုံနိုင်စွာကင်းမဲ့တော့ဖစစ်တာတမိုင်းအဆက်ဆက်ဒီစစ်တပ်ဟာဒီတိုင်းဒီကိုအုတ်ချုပ်ချင်ခဲ့ပါလေအုတ်ချုပ်ချင်ခဲ့ဥဒေဝင်းရဲ့စေအာနာရှင်စနစ်ကိုစတင်အသက်သွင်းပြီးနောက်ပိုင်းမှာဖက်စစ်တပ်ဆိုတဲ့မြန်မာပြည်စစ်တပ်စစ်သားအဓိကဝါဒဆိုတဲ့ military ideology ကိုရိုက်သွင်းပြီးစစ်သားတွေသာဆုံးဖြတ်မယ်စစ်သားတွေသာဦးစီးမယ်စစ်သားတွေသာအုတ်ချုပ်မယ်စစ်သားတွေသာအကုန်တည်တယ်စစ်သားတွေသာအကုန်တက်မယ်ရက်ကွက်မဆလာကောင်စီရနေပြီနိုင်ငံတော်မဆလာကောင်စီတိပြည်သူကောင်စီလိုက်တော့เนาะစစ်ပြေးစစ်ကြံစစ်ပြန်စစ်ပြုတ်ပေကိုသာရွေးချယ်ခံထားပြီးတော့စစ်သားအဓိကဝါဒကိုတွတ်သွင်းခဲ့ပါဒီ military ideology ရဲ့ military ideology ဆိုတဲ့အတွေးအခေါ်အတွေးခေါ်လက်ရှိအချိန်ထိရှင်သန်နေပြီတိုင်းပြည်မှာအာဏာသိမ်းမှုတွေရဲ့ရင်းမြစ်အတွေးခေါ်ဟာငါတို့စစ်သားသားလေးလောက်တာအမှန်ငါတို့စစ်သားသားလေးအားလုံးတက်ငါတို့စစ်သားလာလေအားလုံးတည်တယ်ငါတို့စစ်သားတွေပဲအုပ်ချုပ်ရတယ်ကျန်တဲ့လူကြီးမယုံရဘူးဆိုရက်ဒီအတွေးခေါ်ဒီအတွေးခေါ်ကြောင့်ဖက်စစ်တက်အဆက်ဆက်စစ်တက်အသက်ဆက်မြန်မာစစ်တက်အာနာသိန်းကိုခဏခဏဆောင်ရွက်ခဲ့ဖြစ်ပါအာနာသိန်းရဲ့ရင်းမြစ်အတွေးခေါ်စစ်သားဝါဒဆိုရက် military ideology ဖြစ်ပါတယ်ဒါနဲ့တဆက်ဆက်ထဲမှာနိုင်ငံရေးသမားတွေကိုမယုံရဘူးနိုင်ငံရေးသမားတွေမကောင်းဘူးနိုင်ငံရေးသမားတွေဟာဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့မာမင်းရဲ့အတွေးခေါ်ဝါရာမန်းကြီးတရားကိုပြည်သူလူထုတဲကိုချိန်သွင်းခဲ့ပါတယ်
ဲ့ဒီမှာလက်ရှိအချိန်မှာတချို့တော်လန်နဲ့သူတွေတော်တော်များများတော့နိုင်ငံရေးသမားတွေကမယုံတော့ဘူးကွာနိုင်ငံရေးသမားတွေကဖျောက်ခင်းမှာဆိုတော့ကိုယ့်ရဲ့ဝင်ရိုက်ရင်းခဲ့တဲ့မိုင်းမိရဲ့ရှိနေပါအဲ့တော့တစ်ဖက်မှာလည်းအဲ့လိုမိုင်းမိသူတစ်ဖက်မှာလည်းတော်လန်ရဲ့နိုင်ငံရေးခေါင်းစဉ်အောက်မှာหนีပြီးတော့အမှုပွဲစားလို့လူတက်ကြီးလို့လို့လည်းမရောက်ရစီဝင်လို့ပြီးတော့နေရာတကာမှာပါလီယာအပိချက်နိုင်ငံကြီးရောက်တော့လို့ရရှိတယ်ဘူးကွာအခုမျိုးတော်လည်းဒီကာလမှာလည်းဒီတိုင်းပဲနိုင်ငံကြီးဆိုတဲ့ခေါင်းစဉ်အောက်မှာဒီပြီးအကြည့်တက်တဲ့အဂတိလိုက်စားအဂတိလိုက်စားတော့ပတ်ဆက်ယူမှာပေါ့နော်စန္ဒဂတိဘယဂတိစန္ဒဂတိဘယဂတိလာဘဂတိဂတိ6ပါးပေါ့နော်ဒီလိုအဂတိ6ပါးမတင်းဆင်တဲ့ဥဆောင်မှုရှိလားနောက်တစ်ချက်ကပြောရင်ပြောတဲ့အတိုင်းမလုပ်ဘူးလုပ်နိုင်တယ်လို့ပဲမပြောဘဲနဲ့လေပန်းတာရောက်တော်တော်များများဒီလိုလူတော်တော်များများတဲ့မှာပေါ့တော်လန်တက်တော်တော်လန်ဒုမြေကြီးဂျားတဲ့မှာနိုင်ငံရေးသမားတွေအပေါ်မှာနားလည်မှုတွေတာဖြစ်ခဲ့ပါတစ်ဖက်မှာလည်းဥညဝင်းတက်ခဲ့တယ်မှိုင်းနေတစ်ဖက်မှာလည်းလက်ရှိအခြေအနေကတချို့သူများရဲ့ဝမ်းစာမတည်ဘူးဒါပဲကြောင့်ပေါ့နော်ကျွန်တော်တို့နိုင်ငံရေးဆိုတော့အာဒီလိုတို့တော့တချို့တော့မရဘူးနားလည်ပြီးပြည့်ခဲ့အဲ့တော့လက်ရှိတော်လန်စစ်ကြီးနိုင်ငံရေးဆက်ဖြစ်တယ်ဆိုတော့မိမမရဘူးတော်လန်စစ်ပွဲကိုနိုင်ငံရေးမပါဘဲနဲ့ဆင်လွှဲရင်ကောင်းမပါရင်ရထားလို့ပဲတွဲလိုက်မှာစက်ကောင်းပါပြီဆိုပြီးကစားကပြောတင်ရပြောပြီးလက်တွေမြင်ပြီနဲ့အဝင်ဝင်ကြမဖြစ်တဲ့စကလုံးတွေကြောင့်တချို့နေရာတွေခင်ရပင်ရခက်ခဲတာဖြစ်လာနိုင်စီရှိပါပြောတင်တာကနိုင်ငံကြီးထိုင်မာတဲ့အတွေးခေါ်ဂျုံကြည်ချက်နဲ့ရှင်သန်ခဲ့တဲ့မျိုးဆက်တီးတီးကအင်မတန်ကိုစွန့်လို့စွန့်သားပိတ်ဆက်တော့နိုင်ငံကြီးသမားကြီးပေါ်ထွန်းခဲ့ဆိုတာကျွန်တော်မသိဘူးလေရှိတယ်သိပြီးသားလို့ရှိပါကျွန်တော်တို့စပြောရရင်ဘုကြောင့်ဆန်းတခင်ကိုရောမဒီလိုဥပါချူအစရှိဒီဘက်ခင်ပါဆိုတော့ဆန်းစုတီလို့ဘာမှဦးဝဲတင်လို့လည်းမင်းတော်ရနောက်ထပ်ဆန်းထားနမူနာယူရောက်เสียကိုကိုကျူးပြန့်ကြီးတွေကိုကိုကျွန်းကိုအစာလက်ခံဆန္ဒပြပွဲဆင်နွှဲပြီးတော့အသက်အသေခံပြီးတော့ကိုကိုကျွန်းမှာနိုင်ငံရေးအကျဉ်းသားတွေကိုထားတဲ့ကိစ္စကိုအသက်အသေခံတိုက်ပွဲဝင်ခဲ့တဲ့နိုင်ငံရေးဦးရဲကောင်းကြီးနိုင်ငံရေးနဲ့ပတ်သက်ပြီးစွန့်လို့နေတာခံတဲ့ဒူကြီးကိုကျွန်တော်တိုင်ပြီးအများပြားရှိတယ်ရှိတယ်အခုလည်းရှိနေတယ်ပါဒါပေမဲ့သူတို့လိုမျိုးတွေဟာလူပေါ်လူစော်လုပ်နေမှရှိဘူးလူတကာနဲ့လိုက်ပြီးရင်းခုန်နေမရှိဘူးမိမိခိုင်မာတဲ့ယုံကြည်တဲ့အတွေးခုံတိုင်းတာဒီဇိုင်းမမတ်ရှောင်လန်းတာဖြစ်တဲ့အတွက်ကြောင့်တခြားလူပေါ်လူစော်တွေလိုတော့ဒီနေ့ရှာရှာရှိမိနေတဲ့အခါကြလူကလူပေါ်လူစော်တွေကိုကြည်ရင်ဖာခင်းတဲ့ကောင်တွေကိုကြည်ရင်နိုင်ငံရေးပေါ်နားလည်မှုတွေတာဖြစ်ပါအဲ့တော့နိုင်ငံကြီးယူရင်ချက်မပါတဲ့စစ်ပွဲဟာနိုင်ငံကြီးယူရင်ချက်မပါဘဲတနက်ကင်နေတဲ့အုပ်စုကြီးဟာတနက်ကင်နေတဲ့အုပ်စုကြီးသားဖြစ်ပါလေ။တော်လိုင်းကြီးတမမဖြစ်တော်လိုင်းကြီးအတွေးခေါ်နိုင်ငံကြီးအတွေးခေါ်မခိုင်မာတဲ့အခြေအနေကြောင့်ဖယိုဖယဲအခြေအနေစုဥတည်သွားနိုင်လို့ဆိုတာအဲ့ဒီချက်ပဲ။မအောင်ဒီစကားကိုပြောနေတယ်ဆိုတော့နိုင်ငံကြီးဆိုတာကျွန်တော်ခင်ဗျားတို့ရဲ့ဘီးဘူအကြောင်းနဲ့မိဘကြောင့်ကစပါဗျနိုင်ငံရေးမကောင်းရင်စီးပွားရေးမကောင်းဘူးစီးပွားရေးမကောင်းရင်ပညာရေးမကောင်းဘူးပညာရေးမကောင်းရင်ကုမ္ပဏီမကောင်းဘူးကုမ္ပဏီမကောင်းရင်ကျန်းမာရေးအဆသအရရချွတ်ချွတ်တာဒီလိုပဲအပြည့်အလန့်မိခိုးတဲ့သဘောတူရနိုင်ငံရေးကချမှတ်တဲ့ policy တွေမကောင်းရင်ဒီလိုဖြစ်တယ်တိုင်းပြည်မှာအခြေစားလိုက်တာမကောင်းဖြတ်စည်းခံခဲ့ရပြီးပညာရေးနဲ့ပတ်သက်ပြီးဖြတ်စည်းခံခဲ့ရရင်နိုင်ငံရေးအရာကောင်းမွန်တဲ့လူတော်လူပေါင်းအတွေးကောင်းကောင်းဟုတ်မလားဆိုတော့ဒါဒီပိုင်းကိုထားလို့ပြောမှအရင်အရင်ရှိအဲ့တော့လက်ရှိမှာခုနစကားပြန်ကောက်ရမက်ထရီအိုင်ဒီယိုလော်ဂျီတဲ့မက်ထရီအိုင်ဒီယိုလော်ဂျီဆိုတဲ့စစ်သားအဓိကဝါဒเนาะစစ်သားအဓိကဝါဒတော့မြန်မာစစ်တပ်ဟာစိုးရင်ဒီအဖြစ်ရှိဘုံဘုံလူတက်ကြီးချင်းဒီအာနာတင်ခဲ့မရောက်နိုင်ဦးဆောင်တဲ့မရောက်နိုင်တဲ့အပေါ်အပါများလက်ရှိစစ်အာဏာရှင်စနစ်ကိုထောက်ခံနေတော့ဝိညာဉ်တွေတော့တောက်တိုင်အုပ်စုများအစင်ကြီးမဲ့ဆောင်ရွက်မှုကိုလိုက်ပါထောက်ခံရင်လက်ရှိတိုင်းပြည်ဟာဒီကနေ့ဆိုရင်ဒေါ်လာစီတဒေါ်လာ5000ဖြစ်သွားရွှေဘီ360ဖြစ်သွားပါဒီလိုအခြေအနေမျိုးမြန်မာနိုင်ငံတပိုင်းမှာတစ်ခါမှမရှိခဲ့ဘူးပါတိုင်းမှာတပတ်ကို135ရက်တပတ်ကို135ရက်ဖြစ်သွားဆိုတော့အပေါင်းလက္ခဏာပြလားနှုတ်လက္ခဏာပြလားဆိုတာလူကြည့်ပြီးတော့စဉ်းစားဒီဘွဲမှာ
ကျွန်တော်တို့ဟာတည်တည်ကြကြပြက်ပြက်တာတာမားတဲ့မန်တဲ့ဘက်ကိုရေးရေးမရိပ်အနာကတ်မှာစုတ်ပြတ်တက်တဲ့တိုင်းကြီးကိုကျွန်တော်တို့အဲ့ဒီတိုင်းကြီးရဲ့နိုင်ငံသားတွေဖြစ်ကျွန်တော်တို့ရှင်းတန်ကြရအောင်ကျွန်တော်တို့ကတော့မရှင်းတန်နိုင်ဘူးကျွန်တော်တို့ရအောင်တိုင်းအဲ့တော့လက်ရှိချိန်မှာလက်ရှိချိန်မှာတော်လန်ပေါ်ဒီဒီဆွေးနွေးဖို့ဒီနေ့အားလေးပုံနဲ့ကြီးတယ်ဆိုင်ပြင်းလို့ရှမ်းမြောက်လာရှုပြည်ဦးတွေမန္တလေးစင်ဘူးမုံမိတ်မိုးကုတ်မင်းကတန်ရန်ပြစ်ဆောက်ဆိုရင်အင်မတန်ကြီးချိပါတန်ရန်သာတန်ရန်သာဝါဝါနေအမဒီတို့အဲဒုမုတ်ပြပိုင်းကြီးတော်ဒုမွေးနေဒေါ်လူကြီးမှုတစုံတရာရပြီတန်ရန်ကိုဖက်စစ်တက်ကလက်တော်လိုက်ရပြီဆိုတာနဲ့လာရှုံးဟာတီတီကြီးပဲကြံပါလေလာရှုံးလာရှုံးရမခဘလုံးဝကြောက်ဖြစ်အဲ့တော့ကျွန်တော်တို့အာယုံစိုက်စရာတစ်ခုတည်းကလာပါခဆိုရဲမန္တလေးအလဲပိုင်းတိုင်းစစ်ဌာနချုပ်ချက်မန္တလေးအလဲပိုင်းတိုင်းစစ်ဌာနချုပ်ကိုစစ်များအုပ်တည်နေတာကိုဖက်စစ်တပ်ကရင်းပြီးသွားအဲ့ဒီမဲ့ရှမ်းမြောက်လာချုပ်ပြည်ဦးလေးမန္တလေးဒီဘက်ကတရားဖို့ကြောက်စီရောကတက်လာလိုက်လို့ရတော့ကွာအော်ဘာပြောကောက်ပိတ်နေတာအဲ့ဒီမှာအနောက်ရှက်ကြီးတခုရှိနေတာဘာအနောက်ရှက်လဲဆိုတော့လေရင်အကြံဖတ်လေကြောင်းဖတ်ဖို့ရက်တက်ဖြတ်တောက်နိုင်ဖို့ကျွန်တော်တို့နီလန်3ခု4ခု5ခုလောက်ရှိတယ်။အဲ့တော့နံပါတ်1ကျွန်တော်အကျဉ်းပြုပြင်ရကလေမောင်းသူတွေရဲ့မိသားစုဝင်များနဲ့တကွာဆွေမျိုးညာကအားလုံးကိုထိန်းချုပ်နိုင်လို့ပြုလာ။နံပါတ်2လေငွေတွေရဲ့လေပြည်လန်းတွေကို drop ဘုံတွေချပြီးဖျက်ဆီးနိုင်လို့ပြုလာ။နံပါတ်3ဘေးစီတဲတဲ့လမ်းကြောင်းမှန်သမျှကိုမဟာဗျူဟာချပြီးတော့တိတိကျကျပိတ်ဆို့နိုင်လို့ဖျက်ပတ်နိုင်လို့ပြုလာ။ဂျီနာတဲ့တဘောပေါ့ပေါ့ကောင်းရတဲ့အိုက်ကားကိုဖြတ်တာ။ပတ်စံပြီးပြီးတော့လွတ်ပေးတာလို့မလုပ်ကြဘူး။ကိုယ်ကတော့မှကြားလိုက်ပြီ။ကားစီ၃ဘီးပြီးပြီးတော့လေးစီလွတ်ပေးတယ်။ဟာ။အဲ့တော့ဒီကြောင့်အကြမ်းမှုကိုမရက်တတ်နိုင်ရင်ကျွန်တော်တော်လိုက်ဖုံးစစ်ကိုအရှိန်တက်အောင်လုပ်လိုက်တာအခုမင်းတို့ကိစ္စလေကြောင်းဖုံးချက်ဖြစ်တယ်။တမတိနေပြီးတော့ချက်ချင်းမဆိုင်နေလေကြောင်းကုန်ကျင်းမှုလေကြောင်းအကြံဖက်မှုတွေကိုရပ်တန့်နိုင်ဖို့ခုနပြောတဲ့နီလန်းတွေအပြင်ပေါ့ကျတဲ့နီလန်းတွေတက်စစ်ပေါက်ဆက်ပြီးရဆောင်ရွက်ဖို့အင်အားစုများကကျွန်တော်တိုက်တော့အကြံပြုလို့အဲစစ်ခွေးတွေကစင်ကူးမြို့နယ်ထဲမှာရှိတဲ့အထက်မြင့်ခေါက်ကူးတွေမှာနေရာယူရတယ်နေရာကူးနေရာ sorry ကိုရက်တွေကလည်းဓမြတိုက်ခံရတယ်နော်ပတ်စံရှိတဲ့အီတော်တော်များကိုဓမြတိုက်ခံရတယ်လို့ပြရဘုံကြီးကျောင်းတွေမှာဆစ်ဆောင်တွေစုပြီးကြားရပါတယ်စုနေတဲ့ဘုံကြီးကျောင်းတွေကိုစစ်ခွေးတွေလာပြီးတော့ကြက်တိုက်ရေမျိုးသမီးတွေဆိုငကပ်ပါချွတ်ခိုင်းတယ်ဘုံကြီးကြောင့်ကလူအားလုံးကိုခေါင်းကိုခိုင်းကြတယ်ဘုံတွေကစပြီးတပ်ပွဲစီရအားလုံးကိုကျူသွားကြတယ်စစ်ကွေးဘုံမှုဆိုတဲ့ကောင်ကြီးကျန်တဲ့ပြည်သူတွေကိုမြို့ကနေထွက်မမင်းဘူးမြို့တွေကအိမ်တွေမှာခိုးတဲ့တပူကြီးပြောလိုက်ပါထွက်ပစ်ပြီးတော့တတိတီတီမချင်ဒီလိုအခြေအနေဖြစ်နေတယ်ဆိုတာကဒါကဒီတိကလောက်ကိုပြောတာဒီတက်ဆိုးရတဲ့အခြေအနေဖြစ်ပေါ်နေတယ်ဆိုတာလေကျွန်တော်ကြားပြီးရတယ်လက်ရှိတော်လည်းကာလာမှာတော့တောင်းပြီးတော့တောင်းကြောင်လက်ကမောက်ခတ်မှာဖြစ်တဲ့အတွက်ရက်ရွာကာကွယ်ရေးအဖွဲ့များဖွဲ့စည်းထားဖို့အခြားဒေသတွေလိုအပ်ပါမန္တလေးရန်ကုန်အစရှိတဲ့နေရာတွေတောင်းမီးလောင်ရင်တောင်းကြောင်လက်ကမောက်ခတ်မှာဖြစ်တဲ့အတွက်ရက်ွက်လုံလုံရေးအဖွဲ့များဖွဲ့စည်းပြီးတော့ရက်ွက်လုံလုံရေးဆိုတာစစ်တပ်ထောက်ခံတဲ့အဖွဲ့ပြောလာဖို့ကိုယ့်ရက်ွက်ကိုစောင့်ရှောက်ဖို့ခိုးကြလိမ့်မယ်ဖွဲ့ကြလိမ့်မယ်လူကြလိမ့်မယ်အဲ့ဒီမှာစစ်တပ်ရဲ့ပြုံဆိုတဲ့ကောင်ကြီးအများဆုံးပါမှာဖြစ်လို့လူမိုက်လို့လူရဲကောင်းလို့လူကုန်နဲ့ပါဝင်လာမှာဖြစ်ပါတယ်။ခက်ပြက်ရင်တထိထဖြစ်တဲ့ကောင်ကြီးကတိုင်းပြည်လူလူစီကကုန်သွေးဆုတ်ခဲ့တဲ့ကောင်ကြီးပါ။ဒီလိုပဲဒီချင်းတွေကိုအများဆုံးကြော်ရွံ့နိုင်ဖို့မင်းတို့ကစစ်တပ်နောက်မှာမူထက်နေတဲ့ရာရှိအရာအကျစစ်သားတွေကိုကျွန်တော်ဒီနေရာကနေဒင်းစကားတစ်ခုပေးလိုတာပါ။ MNDA ကထုတ်ပြန်လိုက်တဲ့ကြေညာချက်မှာတနက်ပိုင်းတစ်စီးတနက်မပိုင်းတစ်စီးပဲ။အဲ့တော့ဘုံကြီးရောင်းပြီးတော့တိတ်တုတ်နေ35သိန်း30တက်တာအချက်ပဲဆိုရင်အဲ့တော့သိန်းလေး50အထိစုချင်းမြင်ပြီးလက်နက်ချအလင်းဝင်လာရင်စုချင်းမြင်မယ်အဲ့တော့လက်နက်ချအလင်းဝင်ကြပါလာရှုံးရမခရှဲမှာရှိတဲ့တရင်တပ်ဖွဲ့အလုံးလက်နက်ချအလင်းဝင်ပြီး MDAC ကနေချင်းမြင်တဲ့စုဝင်ယူပြီးမိသားစုနဲ့တို့ရောက်နေပြီးရှောက်လာနေကြတိုက်ပြီးတင်ကောင်းလာတဲ့ခင်ဗျားတို့ရဲ့လက်နက်ချအလင်းဝင်မှုပြည်သူလူထုပေါ်ငြိမ်းချမ်းမှုကိုကျွန်တော်တို့သိရှိနားလည်ပြီးကျေးဇူးပြုလို့ကျွန်တော်ပြောတက်တဲ့လူတွေတက်နေတယ်လို့ကောင်းတဲ့လူတွေကောင်းတာတွေရှိမယ်လို့ကျွန်တော်တို့ဆောက်ပါတယ်ဒါကြောင့်မို့
အန်ဒီအိုင်ပီဒီကပေးတော့ယူတာတော့ဘောင်ဘောင်ခေါ်တော့ပြာကူးပြာဘောင်ဘောင်ခေါ်တော့ပြာမထွေးတော့ထပ်ပြတဲ့ကောအရှင်းတော့ဟုတ်ပါဆိုတော့ညီကောင်ချက်ဝိုင်းတော့စနစ်ကိုတိုက်ရတာဖြစ်တဲ့အတွက်ကျွန်တော်တို့စစ်ကိုကြိုက်စစ်ပွဲတွေကိုကျွန်တော်တို့အများအားဖြင့်ဆက်တင်ခဲ့ပြီးဒါပေမဲ့မဖြစ်မနေဒီတိုင်းပြည်ပြောင်းလဲဖို့အတွက်ဒီစစ်ကိုတိုက်နေရတာဖြစ်တဲ့အတွက်ပြည်သူလူထုကနားလေတီးခတ်ပြီးအားလုံးအတူပူးပေါင်းပါဝင်ပေးကြမိကောမိလည်းစောင့်ရှောက်မိမိရဲ့ရောက်လည်းစောင့်ရှောက်မိမိနိုင်ငံကိုလည်းစောင့်ရှောက်မိမိလူမျိုးကိုလည်းစောင့်ရှောက်မိမိအနာဂတ်မျိုးဆက်ကိုစောင့်ရှောက်တော့အားဖြင့်ဒီတော်လည်ကြီးမှာပါဝင်ပေးကြမှုဒီတစ်ပွဲကနောက်ဆုံးပွဲဖြစ်မှာဒီတစ်ပွဲမှာမနိုင်ရင်ဆက်စစ်တပ်ကိုကျွန်တော်မနိုင်တော့မှာတော့နိုင်နိုင်နိုင်ရအောင်မရှိတော့ဘူးဒါကြောင့်မို့ဒီတစ်ပွဲကလည်းမနိုင်နိုင်အောင်ကိုကျွန်တော်တို့တိုက်မှာ